ကအဖြစ်တော့ကျွန်တော်တို့အခုဒီမှာရှိတဲ့ဆယ်ဘွဲ့စလုံးပေါ့ဒီ PSD ဖွဲ့ဝင်ဆယ်ဘွဲ့လုံးပေါ့ဒါတော့ NC လမ်းကြောင်းအတိုင်းကျွန်တော်တို့ခိုင်ခိုင်ကောင်ဆက်ပြီးသွားမယ်ဆိုတာဒါဆယ်ဘွဲ့လုံးရဲ့သဘောထားဖြစ်ပါတယ်သို့တော်လည်းပဲလက်ရှိကျွန်တော်တို့ဒီတစ်ဆုပ်နေတဲ့အခက်အခဲအကျက်တွေကိုကျွန်တော်ကြော်လွှမ်းနိုင်ဖို့ဆိုတဲ့ကိစ္စမှာအချို့ငင်းငယ်လုပ်ငန်း
နဲ့တေချာဆွေးနွေးပြီးတဲ့အခါကျမှငင်းငင်းရေးလုပ်ငန်းစဉ်ကိုတွားမယ်ဆိုတဲ့ပေါ်ထားမျိုးဖြစ်ပါတယ်။ဟို NCA လမ်းကြောင်းကနေတွေ့ပြီးတွားမယ်ဆိုတာပေါ့ပေါ့။ကျွန်တော်တို့ကတော့ကျွန်တော်ဒီနေ့မြင်တာကတော့ကျွန်တော်တိုင်းပြည်ပေါ့အခြေအနေကအထူးထွေအကျက်တဲနဲ့ကျွန်တော်ရင်ဆိုင်နေရတယ်။အဲဒီအထူးထွေအကျက်တဲနဲ့ရင်ဆိုင်နေရနေပြီးတော့မှကျွန်တော်တို့အတွင်းမှာညီညွတ်မှုမရှိဘူးဆိုရင်တော့ဒီတဲ့ပုံမှုကျက်တဲတဲ့အခြေအနေတက်ကိုဆက်ရောက်သွားနိုင်တယ်ဆိုတဲ့အမြင်သဘောထားရှိပါတယ်။အဲ့တော့ကျွန်တော်တိုင်းသားလက်နက်ကိုင်တော်လိုင်းအဖွဲ့အစည်းတွေအကြားမှာညီညွတ်ရေးရလဲဒါကျွန်တော်တို့အတွက်တရေရှိအရေးကြီးတယ်။ထို့နည်းတူပဲအစိုးရနဲ့ကျွန်တော်တို့နဲ့အကြားမှာတပ်မတော်နဲ့ကျွန်တော်တို့အကြားမှာဒါကျွန်တော်တို့ဒီညီညွတ်ရေးတွေအားဖြာဖို့ပါအရေးကြီးပါတယ်။အဲ့တော့ဒီအခုစုဖွဲ့မှုကလည်းပဲကျွန်တော်တို့အကြားမှာပို့ပြီးတော့ခိုင်မာတဲ့စုဖွဲ့မှုဖြစ်ပြီးတော့ဒီညီညွတ်လုပ်ငန်းစဉ်အကောင်အထည်ပုံစံရေးကျွန်တော်ဥပဒေတော်မှာဖြစ်ပါတယ်။ဒီကျွန်တော်မြင်တာကတော့ကျွန်တော်တို့ရဲ့ဒီညီညွတ်ရေးကိစ္စကနော်လုံးလုံးဆယ်ပစ္စုနေတဲ့သဘောတော့ဖြစ်နေတယ်။အဲပစ္စုနေတဲ့သဘောကိုဟိုတလူဒီလူပဲဟိုလွတ်ထားရင်ဒါကဟိုကျွန်တော်နဲ့တိုးတက်မှုမရှိဘူးပေါ့နော်။ဟိုလက်နဲ့ကင်တိုက်ပွဲတွေလက်နောက်ကွန်းကတော့အဲ့လိုမဖြေရှင်းနိုင်ရင်လက်နဲ့ကင်တိုက်ပွဲတွေနဲ့တတိပြည်ကဒါကျေပြန့်လာနိုင်နိုင်တော့မဟုတ်ဘူး။ဒါရဲ့အဲ့ဒါအဲ့ဒီတော့ဒါကိုတစ်ဖက်ကတလူပစ္စုနေတဲ့အခြေအနေမှာတစ်ဖက်ကဘလူးလီးနဲ့ကျော်ဖြတ်နေတယ်ဒါပေမဲ့အဲ့ဒီကိစ္စကကျွန်တော်မြင်လာတော့ကျွန်တော်တိုင်းသားတွေတက်မှလည်းဒီမှာဟိုလက်မှတ်ကူထားတဲ့အဖွဲ့တွေပေါ့နော်ဒီကြားထဲမှာစူးစူးစီးစီးနဲ့တော်ဖို့လိုတယ်အဲနောက်တစ်ဖက်ကကျွန်တော်တို့ယူရဆန္ဒရှိလို့မရဘူးအခုကအဓိကပြစ်ဆုနေတာတော့တတ်မလို့ဘုမတတ်မလို့ပုံမှန်လေးတို့သူပိတ်ထားတဲ့လမ်းကြောင်းကိုသူတို့ကမဖွင့်ပေးဘူးဆိုရင်ဒါကလည်းပေါ်သွားတော့လမ်းပွင့်နေကြတော့ကြောင်းတော့မရှိဘူး။ဒီကတော့ဒါအခုကတတ်မတော်ဘက်ကကတ်တတ်ထားတဲ့ဒီလုံးဝဖမ်းထွက်ရဆိုတဲ့ကိစ္စပေါ့လား။ဒါကဟိုအဲ့ဒါကိုပေါ်သွားဖို့ဆုံးဖြတ်ပေးဖို့ဆိုတာမလွယ်ဘူးရ။59ဟိုမှာပင်လုံးမှာတော့တချို့ပြည်နယ်တွေကိုခွင့်ပြုထားတာရှိတယ်။နောက်တစ်ချက်ကကြံတဲ့တိုင်းသားတွေအင်အားစုတွေပေါ့နော်။သူတို့ရဲ့အခွင့်အရေးဘလောက်ခိုင်မာလဲဆိုတဲ့အားလည်းဘာမှမသိရတယ်။တဘောကတော့ပြည်နယ်ရဲ့အခွင့်အရေးအိုင်းသားရဲ့အခွင့်အရေးဘာမှရှိဘလို့ရှိမှလည်းပြောတတ်သေးတဲ့အနေအထားမှာဒါဂတိကိုပေးထားဖို့ဆိုတဲ့အားလည်းမသိရဘူး။အေးမန်းတော့ဒါတွေကဟိုအဲ့လိုအဓိပ္ပာယ်ကတ်တ်မထားဘဲနဲ့ပေါ့ဗျာနော်။အိုင်းသားတွေခွဲမထွက်ဖို့ဆိုတဲ့အားမှာတကယ်တမ်းသူတို့အခွင့်အရေးပြည့်ဝရှိမှဘယ်လိုမှခွဲထွက်မှာမဟုတ်ဘူးလေ။ကြည့်တော့အောက်ဆန်းတော့ပြောခဲ့ဘူးလေအတိုင်းသားတွေခွဲမတတ်ဘူးဆိုတော့ပမာတဲ့ပုံမှန်လည်းအများကြီးမတည်နဲ့နော်အဲအဲ့ဒီဘောမျိုးလည်းရှိပါတယ်အဲ့တော့အတိုင်းသားတွေတစ်ဖက်ဟိုချုပ်ကင်ထားတဲ့ပုံစံမျိုးနဲ့လုပ်လို့မရဘူးလို့ပြောနေတယ်ဒီမြောက်ပိုင်းအဖွဲ့တွေကသူတို့လက်ရှိကျွန်တော်ထိုးထားတဲ့ NCA ပေါ်မှာသူတို့မကျေနပ်တဲ့အချက်တွေအများကြီးရှိနေတယ်အဲ့ဒီလက်ရှိ NCA အတိုင်းဘယ်ထုတ်ကြိုင်ထားရင်သူတို့ပေါ့ခွန်းလာလို့နိုင်တဲ့အလားအလာမရှိဘူးပေါ့နော်။နောက်ပြီးတော့ NCA ထိုးထားတဲ့အဖွဲ့တွေကြားမှာလည်းခဏလက်တွေ့နေတာရပါမယ်။နော်တချို့ကဒီ NCA ထိုးထားပေမဲ့တိုက်ပွဲတွေကဖြစ်နေတယ်ဘုန်းကြီး။ဒါတွေက NCA ရဲ့အနှဲ့ချက်ပဲလို့ဆိုတယ်။ဒါတွေကိုကျွန်တော်တို့ကဖြည့်ဆွက်ပြီးတော့မှဟိုဘလူးလီးနဲ့ဟိုပြင်လဲပြန်လဲတချို့ကဖြည့်ဆွက်ရမယ်တချို့ကတော့အဲ့ဒီ NCA ကိုပြင်လို့မရရင်တော့ဟို DOC နေနဲ့ပေါ့ဗျာနော် date of commitment နေနဲ့ဒါတော့ credit report တွေပြီးပြီးတော့မှပြင်ဆင်မှုတွေလုပ်ပြီးတော့မှ select ထိနိုင်သွားနိုင်လို့ဒါနီးလန့်ချာတာကောင်းပါတယ်လို့ပြောနေတာလေဒီကအဖြစ်ကျွန်တော်တို့ကတော့ federal democracy နိုင်ငံတည်ထောင်နေဆိုရင် federal ရဲ့အခြေခံသဘောထားတဲ့ပုံမှာနားလည်မှုသူရယူနိုင်မှုအရေးကြီးတယ် democracy ကတော့ဒါတော့သူတို့ပြောဖို့မဟုတ်ဘူးနော်ဒါတော့အလုံးစုံလို့လာပြီးသားပါအဓိကတော့ကျွန်တော်ပြစ်ဆုနေတာတော့ပတ်မှန်ချင်တာဒီနယ်တွေရဲ့အခွင့်အရေးကိုဘယ်လောက်သတ်မှတ်ပေးမလဲနော်နောက်ဟိုတချို့ပြည်နယ်မရှိတဲ့မျိုးစုနယ်တွေရဲ့ဟိုအခွင့်အရေးတွေကိုလည်းကျွန်တော်ဘယ်လောက်သတ်မှတ်ပေးမလဲ
အဲ့လိုအဲ့ဒီဓာတ်တွေကတော့ဘယ်လိုပြည်တော်စုရဲ့အခြေခံဓာတ်တွေပေါ်မှာနားလည်မရရင်ကျွန်တော်တို့ရှိတူးလို့မရဘူး